ပန်နိုင်ငံရဲ့မြန်မာနိုင်ငံအမျိုးသားပြည်လဲတင်မြေရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စတာဆဇာကဝါနဲ့တိုင်းနာလက်နက်ကင်တော်လှန်ရေးအဖွဲ့တချို့တို့မစ္စလာဆယ်နေကထိုင်းနိုင်ငံချင်းမဲ့မြို့မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။မစ္စတာဆဇာကဝါကကီနီအမျိုးသားတိုးတက်ရေးပါတီ KNPP အပြင်တိုင်းနာလက်နက်ကင်တော်လှန်ရေးအဖွဲ့တွေဖြစ်ကြတဲ့ကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမှုတူစေဖို့နဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ဥက္ကဋ္ဌဗိုလ်ချုပ်ကြီးရွှေစုဦးဆောင်တဲ့အဖွဲ့တို့နဲ့လည်းတပွက်ချင်းအလိုက်တီချစီတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။မစ္စတာဆဇာကဝါနဲ့ KNPP တို့တွေ့ဆုံဆွေးနွေးပွဲကို KNPP ဥက္ကဋ္ဌခူးဦးရဲအပြင်အတွင်းရုံးမှုနဲ့ဦးအောင်စန်းမြင့်နဲ့ကီနီအရေးပေါ်ကူညီကယ်ဆယ်ရေးအဖွဲ့ကနင်းနယ်ပလိုတို့တက်ရောက်ခဲ့ကြပါတယ်။အော်ဘာမှထူးထူးထည်မရှိပါဘူးကျွန်တော်တို့နေပုံဖောင်ဒေးရှင်းတဲ့ကကျွန်တော်တို့လူသားချင်းစာနာမှုဆိုင်ရာအကူအညီနဲ့ပတ်သက်ပြီးမှကျွန်တော်တို့အရင်တည်းကလှုပ်ထားတာရှိရလေကျွန်တော်တို့ပညာရေးတို့ဘာတို့ပေါ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးမှကျွန်တော်တို့ဒီနေ့ဒီချိန်မှာကျွန်တော်တို့ဆက်လက်ပြီးမှကူညီဆောင်ရွက်ဖို့ဘယ်လိုနည်းလမ်းနဲ့လှုပ်ကြမလဲဆိုတာကိုပဲဆွေးနွေးတာဖြစ်ပါတယ်လို့ကျွန်တော်ဘာမှမရှိပါဘူးလို့နော်တွေ့ဆုံဆွေးနွေးရမှာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးပြည်ပခါတွေကြောင့်ဒုက္ခရောက်နေတဲ့ပြည်သူတွေကိုအကူအညီပေးရေးကိစ္စနဲ့အရင်ကပူတွဲလှုပ်ဆောင်ထားတဲ့လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးနဲ့ပတ်သက်ပြီးအထူးဆွေးနွေးခဲ့ကြတယ်လို့ KNPP ကဆိုပါတယ်ဒါအပြင်လက်ရှိအခြေအနေအရလူသားချင်းစာနာထောက်ထားမှုအကူအညီပေးရေးကိစ္စရပ်တွေကိုဒီထက်မကပုံမလှုပ်ဆောင်နိုင်အောင်ဆွေးနွေးခဲ့ကြပြီးမှလည်းနှစ်ဖက်ကြားသဘောတူညီမှုတစုံတရာချမှတ်နိုင်ခြင်းမရှိသေးဘူးလို့ဦးအောင်စန်းမြင့်ကပြောပါတယ်။အခုကကျွန်တော်တို့အရင်ကကျွန်တော်ပညာရေးကိုထောက်ပံ့ထားတယ်လေ။အဲ့ဒါကိစ္စတွေကိုပဲကျွန်တော်ပြန်ဆွေးနွေးရဖြစ်တယ်။ဒီနေ့အခြေအနေတွေကတော့ဒီထက်ပိုပြီးဘယ်လိုထောက်ပံ့နိုင်အောင်လုပ်မလဲဆိုတော့ကိုနီးလန်းရှာတဲ့သဘောပါပဲဘာမှကျွန်တော်ကြားထဲမှာသဘောတူညီချက်လည်းမရှိပါဘူးဘာမှလည်းမရှိပါဘူးဒီလိုပါပဲဆက်ဆံရေးရတွေ့ရပါတယ်เนาะဘာမှမရှိသေးပါဘူးလို့ဥစားကျွန်တော်တို့ဒီဘယ်လိုလုပ်မလဲဆိုတဲ့နီးလန်းကိုနှစ်ဖက်ဟိုဆွေးနွေးတဲ့သဘောပါပဲเนาะဒါတော့တကယ်လက်တွေ့ကတော့ကျွန်တော်လောလောဆယ်မှာဘာမှအစီအစဉ်မရှိသေးဘူးပေါ့เนาะမစ္စတာဆဇာကဝါက KNPP အပြင်တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တချို့ဖြစ်တဲ့ကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမှုတူစေဖို့နဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ဥက္ကဋ္ဌဗိုလ်ချုပ်ကြီးရွတ်စစ်နဲ့လည်းတွေ့ဆုံဆွေးနွေးခဲ့ကြပါတယ်မစ္စတာဆဇာကဝါနဲ့ကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဗိုလ်ချုပ်ကြီးစောမှုတူစေဖို့တို့တွေ့ဆုံရမှာလဲနိုင်ငံရေးနဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုဆွေးနွေးမှာမဟုတ်ကြောင်းနဲ့လိဂီကောမြို့တစ်ကိစ္စရပ်တွေကိုလည်းဆွေးနွေးမှာဖြစ်တယ်လို့ KNU ဗဟိုကော်မတီဝင်နိုင်ငံခြားရေးဌာနတာဝန်ခံဘဒူဆော်တိုနီယာသတင်းမီဒီယာတွေကိုပြောဆိုထားပါတယ်2022ခုနှစ်ဖေဖော်ဝါရီလ3ရက်နေ့စစ်တပ်အာဏာသိမ်းပြီးတဲ့နောက်ဂျပန်နိုင်ငံရဲ့မြန်မာနိုင်ငံအမျိုးသားပြည်လဲတင်းမြေရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စတာဆဇာကဝါနဲ့ထိုင်းမြန်မာနယ်စပ်အခြေစိုက်တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တချို့တို့တွေ့ဆုံမှုကပထမဆုံးအကြိမ်ဖြစ်တယ်လို့သိရပါတယ်မစ္စတာဆဇာကဝါနဲ့နီပွန်ဖောင်ဒေးရှင်းကရခိုင်တပ်တော် AA နဲ့မြန်မာတပ်မတော်တို့အကြားတရားဝင်အပြစ်ခတ်ရက်စင်းမှုပြုလုပ်နိုင်ဖို့အတွက်လဲကြောင်းဝင်ဆက်ဆက်ပေးခဲ့ပါတယ်